မင်္ဂလာခရီး BBC ရဲ့နိုင်ငံတကာနဲ့အားကစားသတင်းတွေကိုလန်ဒန်မြို့ကနေတိုက်ရိုက်တင်ဆက်ပေးနေပါပြီကျွန်တော်မောင်စေးရပါရုရှားရွေးကောက်ပွဲမှာဗလာဒီမီယာပူတင်ကမဲစုစုပေါင်းရဲ့၄ဘုံ၃ဘုံကျော်နဲ့အနိုင်ရခဲ့ပါတယ်ဒါပေမဲ့မဲမတမာမှုတွေရှိတယ်ဆိုတဲ့စွပ်စွဲချက်တွေလည်းထွက်လာတယ်လို့ဒါတွေကိုစုံစမ်းစစ်ဆေးသွားဖို့ရှိပါတယ်ဆီးရီးယားမြောက်ပိုင်းကအဖရစ်မြို့ကိုတူရကီတပ်တွေကထိန်းချုပ်ထားလိုက်ပြီဖြစ်တယ်လို့တူရကီသမ္မတကပြောပါတယ်အိန္ဒိယသဘုတ်တရားတွေကမော်ရီရှပ်စ်မှာရေလုံငန်းလုပ်ကင်ကြသူတွေကသူတို့နေထိုင်ရာကမ်းခြေတွေကိုပြည်ပကအိမ်ချမ်းပြေလုပ်ငန်းတွေကြောင့်ဆုံးရှုံးနေရပြီဆိုပြီးပြောနေကြပါတယ်ရုရှားသမ္မတရွေးကောက်ပွဲမှာဗလာဒီမီယာပူတင်အနိုင်ရခဲ့တဲ့အပေါ်မှာနောက်နိုင်ငံတွေဘက်ကမှတ်ချက်ပြုပြောကြတာမျိုးမတွေ့ရပါဘူးမစ္စတာပူတင်ဟာမဲစုစုပေါင်းရဲ့၄ပုံ၃ပုံကိုရခဲ့တယ်လို့ဆိုပေမဲ့တစ်ဖက်မှာလည်းမဲမတမာမှုတွေရှိနေတယ်လို့သတင်းတွေထွက်နေပါတယ်သူနဲ့အနီးကဆုံးပြိုင်ပွဲဖြစ်တဲ့ Communist Party က Public Reunion ကတော့ဆက်နှစ်ရာခိုင်နှုန်းအောက်ပဲရခဲ့ပါတယ်။ဒီရွေးကောက်ပွဲမှာရှင်ပြိုင်ခွင့်အပိတ်ခံထားတဲ့အဓိကတိုက်ခန်ခေါင်းဆောင်ဖြစ်တဲ့ Alexei Navalny ကတော့ဒီရွေးကောက်ပွဲရလဒ်အတွက်ဒေါသဖြစ်မိတဲ့အကြောင်း Twitter ပေါ်မှာပြောခဲ့ပါတယ်။ကိုမိုးမြေကပြောပြမှာပါ။ Mass Leader Vladimir Putin ဟာပြီးခဲ့တဲ့ဆက်ရှင်နဲ့အတွင်း Russia ရဲ့နိုင်ငံရေးစင်မြင့်ထက်မှာအမြဲရှိနေခဲ့သူပါ။အခုရွေးကောက်ပွဲမှာလည်းပြန်အနိုင်ရလို့မဲဆန္ဒရှင်တွေကိုကျေးဇူးတင်စကားပြောပါတယ်။ Maybe so slow na. အောင်မြင်ဖို့ဦးတည်ထားပြီးသားလို့ Mr. Putin ကပြောပါတယ်။ Russia. Russia ဆိုပြီးတော့လည်းသူကကြွေးကြော်ပါတယ်။ Russia. ဒါပေမဲ့ Mr. Putin ရဲ့စတုထမြောက်တမတတန်အတွင်းအနောက်ကဘာနဲ့တော့စစ်အေးတိုက်ပွဲစီဦးတည်နေပါတယ်။ဆော့စပရီမာဓာတုအစိမ့်နဲ့တိုက်ခိုက်မှုဆွဆွဲချက်ကိုမစ္စတာပူတင်ကပယ်ချခဲ့ပါတယ်တမရရွေးကောက်ပွဲမတိုင်ခင်ကမ္ဘာဖလားမတိုင်ခင်ရုရှားကဒါမျိုးလုပ်မယ်လို့စဉ်းစားလာကလုံးဝအထိပ္ပယ်မရှိဘူးသူကမဲပေးရင်ရုရှားကပူအားကောင်းလာမယ်လို့တမရပူတင်ကပြောသလိုမဲဆန္ဒရှင်အများပြားကလည်းတာကိုယုံကြည်ကြပါတယ်ဆရာဆိုရပြခွန်ဂီနီသူကတကယ်စွမ်းတဲ့သူရုရှားကိုချမ်းသာအောင်လုပ်ပေးမယ်သူလို့ပြောပါတယ်ပူတင်ရှိလို့သာရုရှားကဆက်ရှိနေတာလို့ဒီမျိုးသမီးကလည်းပြောပါတယ်ဒါပေမဲ့မစ္စတာပူတင်ကိုဝေဖန်တဲ့သူတွေကတော့ရွေးကောက်ပွဲကအတုအယောင်လို့ပြောကြပါတယ်မစ္စတာပူတင်ကိုမရှင်နိုင်တဲ့သူတွေကသာရွေးကောက်ပွဲဝင်ခွင့်ပေးထားတယ်လို့ဆိုကြပါတယ် The problem was Russia that there is no such thing as Russia ပြဿနာကတော့ရုရှားနိုင်ငံရေးဆိုတာမရှိဘူးရုရှားမှာနိုင်ငံရေးလုပ်လို့မရဘူးရုရှားမှာနိုင်ငံရေးအဖွဲ့အစည်းကတစ်ခုပဲရှိတယ်အဲ့ဒါကတော့မစ္စတာပူတင်ရဲ့အဖွဲ့ပဲဒီလိုအခြေအနေတွေကြောင့်မစ္စတာပူတင်ပဲအနိုင်ရမယ်လို့ဆိုပါတယ်မဲပေးမှုမှာပထမမှုလို့ယူဆနိုင်တဲ့ဖြစ်ရပ်တွေလည်းရှိပါတယ်ဒီ CCTV မှာမြင်ရတာကမော်စကိုနီးကမဲယုံကမဲဘုံနဲ့ကိုမဲဆောင်ရွက်အများကြီးထည့်နေကြပါတယ်ဆိုင်ဘီးရီးယားမှာတော့ကင်မရာကိုဘူပေါင်းတွေနဲ့ကွယ်ထားပါတယ်ဒီကိစ္စကိုရွေးကောက်ပွဲအာဏာပိုင်တွေကတော့စုံစမ်းမယ်လို့ပြောပါတယ်။ဘာပဲဖြစ်ဖြစ်ရွေးကောက်ပွဲအနိုင်ရှုံးရလက်မပြောင်းမှကလည်းထေချာပါတယ်ခင်ဗျာ။ကျွန်တော်မိုးမြင်ပါ။ဆီးရီးယားမြောက်ဘက်ကအဖရစ်မြို့ကိုမဟာမိတ်ဆီးရီးယားတပ်တွေရဲ့အထောက်အကူနဲ့တူရကီတပ်တွေဝင်ရောက်နိုင်ခဲ့ပြီးတဲ့နောက်မှာပဲမြို့ကိုတူရကီကထိန်းချုပ်ထားလိုက်နိုင်ပြီဖြစ်တဲ့ဆိုပြီးတူရကီသမ္မတကပြောပါတယ်။တူရကီအရီမြို့ကိုကြားဖို့ဆီးရီးယားမြောက်ဘက်ကကတ်တွေနဲ့နှလားနီးပါးတိုက်ခိုက်နေကြတာဖြစ်ပါတယ်။ကတ်အာဏာပိုင်တွေကတော့တူရကီနဲ့ဆီးရီးယားတပ်တွေရှိနေတဲ့နေရာတိုင်းကိုအခွင့်အရေးရရင်ရသူတက်ခဲ့တော့မှာဖြစ်တယ်လို့ပြောလိုက်ပါတယ်။ကွန်သွင်းကပြောပြပါပါ။ဒါကတိုက်ပွဲဖြစ်နေတဲ့အတန်းတွေမဟုတ်ပါဘူး။အောင်ပွဲခံနေကြတာပါ။တူရကီကထောက်ခံမှုပေးထားတဲ့ဆီးရီးယားတပ်ပုံတွေအဖရင်မြို့ကိုတင်ပိုက်နိုင်ခဲ့ကြပါတယ်။သူတို့လွှင့်တင်လိုက်တဲ့တူရကီအလံကလည်းဒီမှာအုပ်ချုပ်မှုအသစ်ရောက်လာပြီဆိုတာကိုပြလိုက်တာလည်းဖြစ်ပါတယ်။YPG ကတ်စစ်သွေးကြွတွေကအဖရင်မျိုးကိုအသေးခံကာကွယ်သွားမယ်လို့ကြွေးကြော်ခဲ့ပေမဲ့နောက်ဆုံးမှာတော့သူတို့စုတ်ခွာထွက်ပြေးခဲ့ရပါတယ်။ Bismillah ar-Rahman ar-Rahim الآن نحن من داخل ရာသခင်လိုရောရာအကြံဖက်သမားတွေရဲ့လက်ထက်ကလွတ်မြောက်ခဲ့တဲ့အဖရင်မျိုးတွေကိုကျွန်တော်တို့ရောက်နေပါတယ်။ဒီမျိုးကဆီးရီးယားတော်လိုင်းရဲ့သမားတွေလက်ထက်ကိုပြန်ရောက်လာပါပြီ။ဒီမှာနေတဲ့သူတွေအားလုံးပြန်လာနေကြဖို့ဖိတ်ခေါ်ပါတယ်။ဆောင်းပါ။နလာကြထိုးစစ်ကြောင်းနေရာတိုင်းမှာအပြက်စီးတွေနဲ့ကြံခဲ့ပါတယ်။ပြီးတော့ထိုးစစ်ဆင်ခံခဲ့ရတဲ့အဖရင်မြို့နေလူလူတသိန်းကျော်ကလည်းဘေးလူရာကိုထွက်ပြေးခဲ့ကြရပါတယ်တူရကီသမ္မတကတော့ဒီတိုက်ပွဲအနိုင်ရမှုပေါ်အောင်မွေးခံအခမ်းအနားလုပ်ခဲ့ပါတယ်အခမ်းအနားကိုတက်ရောက်လာတဲ့သူတွေကကတ်စစ်သွေးကြွတွေနဲ့ဆက်သွယ်ရှိတဲ့သူတွေနဲ့တူရကီနိုင်ငံစည်းလုံးညီညွတ်ရေးကိုစန့်ကျင်တဲ့သူတွေကိုချေမုန်းပစ်မယ်လို့ကြွေးကြော်ခဲ့ကြပါတယ် Kaçmışlardır အကြမ်းဖက်သမားအများစုကတော့အမိကုတ်ပြီးပြေးကုန်ကြပါပြီကျွန်တော်တို့အထူးတပ်ဖွဲ့တွေနဲ့ဆီးရီးယားလွတ်မြောက်ရေးတပ်တွေကလက်ကျန်ခုခံမှုတွေကိုတိုက်ထုတ်ရင်းငြင်းမြင်းရှင်းလင်းမှုတွေကိုဆက်လုပ်နေပါတယ်
Ephraim မြို့နယ်မှာအကြမ်းဖက်သမားတွေရဲ့ဆုပ်ဆုပ်ပြက်ပြက်အလံတွေအစားယုံကြည်မှုနဲ့တည်ငြိမ်မှုရဲ့သင်္ကေတကျွန်တော်တို့အလံတွေကိုဝေယမ်းနေကြပါပြီ Ephraim မြို့လေကောင်ကကတ်ထိမ့်မှတ်ရုပ်ထုတစ်ခုဟာလည်းဖြိုလဲဖျက်ဆီးခံခဲ့ရပါတယ်မြို့ထဲကိုပြန်လာနေကြမဲ့သူအများစုကတ်လူမျိုးတွေဟာလည်းတူရကီနဲ့ဆီးရီးယားတပုံတွေရဲ့ရန်လိုတိုက်ခိုက်မှုကိုခံရဖို့ရှိပါတယ်ဒါပေမဲ့ Ephraim မြို့ချုပ်နေရာတွေမှာတော့တပုံတွေကိုကြိုဆိုခဲ့ကြပါတယ်လက်ရှိမေကွန်းထုတ်ဆရာက YPG တပ်တွေတင်ပိုက်ထားတဲ့ချားနယ်မြေတွေကိုတူရကီကဆက်ပြီးတိုက်ခိုက်မဲ့စီဇန်ကိုပါဒါပေမဲ့ဒီစီဇန်ကိုကတ်တေရဲ့မဟာမိတ်နောက်အုပ်စုနိုင်ငံတွေကမထောက်ခံကြပါဘူးဒီတိုက်ပွဲမှာတူရကီဘက်ကအောင်ပွဲခံခဲ့ပေမဲ့စစ်ဖြစ်နေစဲစီးရီးယားနယ်မြေပေါ်မှာနယ်မြေလူပွဲတွေကတော့ဆက်ဖြစ်နေဦးမှာတေးကြပါတယ်ကျွန်တော်အောင်တွင်ပါခုတော့နိုင်ငံတကာသတင်းကိုဆက်ပြီးရှုစားပါခင်ဗျာဩစတြေးလျနိုင်ငံကိုရောက်နေတဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ဟာဒီနေ့ကင်ဘရာမြို့တော်ကဩစတြေးလျပါလီမန်ကိုသွားရောက်ခဲ့သလိုဝီဇုမက်ခွန်တမ်ဘလ်နဲ့လည်းတွေ့ဆုံခဲ့ပါတယ်။ရခိုင်ပြည်နိုင်ငံတကာဝေဖန်မှုတွေနဲ့ပတ်သက်လို့ဩစတြေးလျဝန်ကြီးချုပ်ကတော့လူသိထင်ရှားဖြစ်တဲ့ဝေဖန်တာတွေမရှိပေမဲ့တွေ့ဆုံစဉ်အတွင်းရခိုင်ပြည်လည်းဆွေးနွေးမယ်လို့ယူဆရပါတယ်။ဒေါအောင်ဆန်းစုကြည်ဟာဒီကိစ္စမှာဩစတြေးလျရောက်မြန်မာနိုင်ငံသားတွေနဲ့လည်းတွေ့ဆုံခဲ့ပါတယ်။မြန်မာစစ်တင်မျိုးက Law Institute ကစီစဉ်ထားတဲ့ပညာရှင်တွေနဲ့တွေ့ဆုံဆွေးနွေးပွဲကိုတော့ကျွန်မရေးအကြောင်းပြချက်နဲ့ပဲဖြတ်ထားပါတယ်။ဗြိတိန်မှာရုရှားသျှော်စာကေးစကပ်ရီပယ်နဲ့သမီးဖြစ်သူတို့ကိုတက်ခိုင်မှာတုံးခဲ့တဲ့အစိတ်နဲ့ပတ်သက်လို့စစ်ဆေးဖို့အတွက်ဒရုလက်နဲ့ပိုင်းဆိုင်ရာကြွန့်ကျင်သူတွေဗြိတိန်ကိုရောက်လာပြီးဖြစ်ပါတယ် UK ဆိုတော့ကတော့အဲ့ဒီတက်ခိုင်မှာရုရှားလက်နဲ့ဖြစ်နိုင်တဲ့အကြောင်းရုရှားလက်ချက်ဖြစ်နိုင်တဲ့အကြောင်းပြောနေသူ EU ကလည်းပြေဝါထောက်ခံတဲ့အကြောင်းပြောပါတယ် Kremlin ဘက်ကတော့အသက်သေပြနိုင်ရင်ပြမပြနိုင်ရင်တောင်းပန်လို့ပြောနေပါတယ်ဩစတြေးလျနိုင်ငံမှာတော်မီကြောင့်လူကြပေါင်းများစွာနေအိမ်တွေကိုဆွန့်ခွာပြေးခဲ့ရပါတယ်။ပင်လယ်ကမ်းစပ်ကတာဆွမ်မြို့မှာရှိတဲ့အိမ်ခြေပေါင်း80ကျော်လဲမိလောင်ပျက်စီးခဲ့ရပါတယ်။အာဏာပိုင်တွေကတော့မိကိုထိန်းချုပ်ထားနိုင်ပြီဖြစ်ပေမဲ့နေအိမ်တွေကိုပြန်လာဖို့လောက်ထိတော့မလုံခြုံသေးဘူးလို့ပြောပါတယ်။မိဘကြောင့်သေချာတရားရရှိမှုသတင်းတော့မရသေးပါဘူး။ဂျပန်ဝန်ကြီးရှင်ဇိုအာဘေကရှုပ်တော်ပုံတစ်ခုဖြစ်လာနိုင်တဲ့အစိုးရမြေရောင်းချမှုတစ်ခုမှာဘာမှဝေဖိအားပေးတာမျိုးကိုသူရောသူဇနီးရောမလုပ်ခဲ့တဲ့အကြောင်းညင်းဆိုလိုက်ပါတယ်။နိုင်ငံပိုင်မြေကိုမစ္စတာအာဘေရဲ့ဇနီးတွေနဲ့ဆက်ဆက်မှုရှိတဲ့အကြောင်းတစ်ကြောင်းကိုပေါက်ဈေးနဲ့လျှော့ပြီးရောင်းချခဲ့တာနဲ့ပတ်သက်လို့မစ္စတာအာဘေကအခုလိုညင်းဆိုလိုက်တာလည်းဖြစ်ပါတယ်။ဂျေရုဆလင်မှာပြင်သစ်ကောင်စစ်ဝင်ရုံးပါမှုထမ်းနေတဲ့ပြင်သစ်နိုင်ငံသားတူကိုဂါဇာကနေလက်နက်ခိုးထုတ်မှုနဲ့ရုံးတင်စစ်ဆေးခဲ့ပါတယ်။အစ္စရေးရဲ့ရှင်ဘတ်ဒုံဂျိုရီထာတာက23နှစ်ကျော်ရိုမန်ဖရွန်ကိုပြီးခဲ့တဲ့လကအဲဇရက်နေဂျာစကတ်မှာဖမ်းဆီးခဲ့တာဖြစ်ပါတယ်။သူ့ကိုတန်တမန်တွေစီးနေတဲ့ကားတွေကိုသုံးပြီးချေမိုးရေးသနက်တွေအပါအဝင်သနက်လက်80ကျော်ကိုဂါဇာကနေနောက်ဘက်ကန်ကိုသယ်ယူဖို့ကြိုးစားခဲ့တယ်လို့ဆွဲချက်တင်ထားပါတယ်။အိန္ဒိယသမုဒ္ဒရာထက်ကမော်ရီရှပ်စ်ဂျွန်းဟာသာယာလပ်ပတဲ့ကမ်းခြေတွေနဲ့နာမည်ကျော်ပါတယ်။ဒါပေမဲ့အဲဒီမှာရေလုံငန်းလုပ်ကင်ကြသူတွေကသူတို့နေထိုင်ရာကမ်းခြေတွေကိုပြပကအင်ချမ်းပြေလုပ်ငန်းတွေကြောင့်ဆုံးရှုံးနေရပြီဆိုပြီးပြောနေကြပါတယ်။သူတို့ရဲ့သမေးပွန်းကြောင့်လုပ်ငန်းတွေဟာလည်းပင်လယ်နဲ့ပတ်သက်နေတာကြောင့်ဒီလိုအင်ချမ်းပြေလုပ်ငန်းတွေကြောင့်သူတို့ရဲ့လူနေမှုဘဝတွေထိခိုက်လာနေပြီလို့ဆိုကြပါတယ်။ကိုသထွေးနိုင်ကပြောပြမှာပါ။အိန္ဒိယသမုဒ္ဒရာပင်လယ်ကမ်းခြေကလွမ်းစရာဂီတတန်ဟာတက်ကြွလှုပ်ရှားသူတွေရဲ့စူဝေးပြောဆိုသံတွေကြားမှာပျောက်သွားခဲ့ပါတယ်။ကမ်းခြေတချို့မှာစောက်လို့ရေးလုပ်ငန်းတွေလုပ်မဲ့အစီအစဉ်ရက်ဆိုင်အောင်သူတို့လှုပ်ရှားနေကြတာဖြစ်ပါတယ်။မော်ရီရှပ်ကမ်းခြေတွေဟာနိဗ္ဗာန်ပုံလေးတစ်ခုလိုအပြင်ပန်းအမြင်လှပေမဲ့စောက်လို့ရေးစီမံကိန်းတွေရဲ့ခိုးယူတာကိုခံနေကြရတယ်လို့ဒေသခံတွေကပြောကြပါတယ်။ We want to tell the boost big corporate companies that they have ဒီကမ်းခြေရဲ့အလှသဘာဝတွေကိုကြည်နူးခန်းစားခွင့်ဟာဒီကျွန်းပေါ်ကဒေသခံတွေရဲ့မွေးရာပါအခွင့်အရေးပါ။ Corporation ကြီးတွေကုမ္ပဏီကြီးတွေအနေနဲ့ဒေသခံတွေဒီအခွင့်အရေးမခံစားနိုင်အောင်အမြတ်မထုတ်ကြဘူးကျမတို့ပြောချင်ပါတယ်ပြီးခဲ့တဲ့စနစ်လောက်အတွင်းအစိုးရကနိုင်ငံသားတွေကိုဒေါ်လာ3500ကျော်ယင်းနှီးမြှုပ်နှံရင်နေထိုင်ခွင့်ပေးမယ်လို့မလုံးပေးကမ်းလှမ်းခဲ့တာကြောင့်တန်ဖိုးကြီးတဲ့အပန်းဖြေစကန်တွေအင်ယာတိုက်တာတွေအများကြီးပေါ်ပေါက်လာခဲ့ပါတယ်တချို့ဆောက်လုပ်ရေးလုပ်ငန်းကြီးတွေကဒီလိုကျွန်းတောင်ပိုင်းကကမ်းခြေတွေကိုဝင်ခွင့်လုံးဝပိတ်ထားတာမျိုးလုပ်ခဲ့ပါတယ်ပွန်ပွန်နဲ့ကမ်းခြေဟာအရင်ကလူထုသွားလာနိုင်တဲ့နေရာဖြစ်ခဲ့ပေမဲ့အခုတော့ပုဂ္ဂလိကပိုင်ဖြစ်နေပြီးအပန်းဖြေစကန်တစ်ဆောက်ဖို့ရထားပါတယ်ဒီနေ့ဟာအခုတော့ဒီလိုဆောက်လုပ်ရေးလုပ်ငန်းတွေကိုစန့်ကျင်ရမှာအဓိကကျတဲ့နေရာဖြစ်လာနေပါတယ်ဒီလိုစီမံကိန်းတွေကိုအစိုးရအနေနဲ့အသေးချာစီမံဆောင်ရွက်ဖို့လိုတယ်လို့ကြွမ်းကျင်သူတွေကပြောပါတယ် It's not really a mass implosion it's not တကယ်တမ်းကစပိန်တို့ INL လို့အုံနဲ့ကျင်းနဲ့လုံနေကြတာမဟုတ်ပါဘူးအခုဟာတစ်နှစ်ကိုအိမ်ယာတိုက်တာ300လောက်ရောင်းနေကြတာမျိုးကိုပြောနေတာပါအစိုးရအနေနဲ့ဆောက်လုပ်ခွင့်ချပေးတာကိုထိန်းချုပ်ထားပြီးလွတ်လွတ်လပ်လပ်ဆောက်ကျင်သူလို့ဆောက်ခွင့်မပြုပါဘူးရရန်ကိုထိန်းချုပ်ထားပြီးနေရာတိုင်းမှာအခုလိုဖြစ်နေတာမျိုးတော့မဟုတ်ပါဘူး
အပန်းပြေကန့်ကြီးတွေဟာအလုတ်ကိုင်းဖန်တီးပေးတယ်ခီးတဲ့တွေစီကဒေါ်လာဝင်တယ်စတာတွေကြောင့်မော်ရီရှားစီးပွားရေးအတွက်အရေးပါတယ်ဆိုတာကတန်တဲ့ရရှိစရာမလိုပါဘူးဒါပေမဲ့ဒေသခံတွေကတော့နိဗ္ဗာန်ဘုံလို့ခေါ်ကြတဲ့ကိုကန်းကြီးတွေရဲ့အလှအပတွေကိုခန်းစားကျင်တယ်လို့ပြောကြပါတယ်ခင်ဗျာကျွန်တော်တက်ထွေးနိုင်ပါ BBC မြောက်ပိုင်းကတင်ဆက်နေတဲ့နောက်ဆုံးကနိုင်ငံတကာနဲ့မြန်မာသတင်းတွေကိုရေဒီယိုကနေလည်းနားဆင်နိုင်ကြပါတယ်မနေ့6နာရီခွဲကနေ9နာရီအထိတစ်ချိန်နဲ့ည7နာရီတိတိကနေ8နာရီ45အထိတစ်ချိန်ထုတ်လွှင့်ပေးနေပါတယ်အဲ့ဒီစီစဉ်တွေ BBC နဲ့ထပ်ပြီးထုတ်လွှင့်ပေးတာမျိုးတရက်ကို၄ချိန်တင်ဆက်ပေးနေပါတယ်ခင်ဗျာကောအကစားသမီးကိုရှူစားရအောင်ပါမနေ့ကကစားခဲ့ကြတဲ့ FA ဖလားပွဲတွေမှာတော့ Chelsea က Leicester City ကိုအချိန်ပိုမှာနှကိုးတကိုးနဲ့နိုင်ပြီး semi final တက်သွားပြီဖြစ်ပါတယ် semi final မှာတော့သူတို့ဟာ Wigan ကိုနှကိုးကုန်းရှိတဲ့နိုင်ပြီးတက်လာတဲ့ Southampton နဲ့တွေ့မှာဖြစ်ပါတယ်တခြား semi final တွေမှာတော့ Brighton ကိုနိုင်ခဲ့တဲ့ Manchester United နဲ့ Swansea ကိုနိုင်ခဲ့တဲ့ Tottenham တို့ကစားကြဖို့ရှိပါတယ Manchester United ရဲ့ဘယ်နောက်ခံလို့ Luke Shaw ဟာလာမယ့်နွေရာသီအပြောင်းအရွှေ့ဈေးကွက်မှာအသင်းကနေခွာတော့မယ်လို့ဆိုနေကြပါတယ်သူ့ကိုနီးပြ Mourinho ကလူသိရှင်ကြားဝေဖန်ပြစ်တင်ခဲ့တာတွေနဲ့ပတ်သက်လို့မချေမနှက်ဖြစ်နေတယ်လို့လည်းဆိုကြပါတယ်ပြီးခဲ့တဲ့စနေနေ့က Brighton နဲ့ကစားခဲ့တဲ့ FA ဖလားပွဲမှာဒုတိယပိုင်းအစပါပဲသူ့ကို Luke Ashley Young နဲ့လဲတာကိုခံခဲ့ရပါတယ် Mourinho က Shaw ဟာသူ့ရဲ့နီးပြပိုင်းကြွန်ကြားချက်တွေကိုမလိုက်နာခဲ့တာကြောင့်ဖြစ်တယ်လို့ဆိုပါတယ်၂၂နှစ်အရွယ် Luke Shaw ဟာလာမယ့်2019ဇူလအထိManchester United နဲ့စာချုပ်သက်တမ်းကြံနေစေလဲဖြစ်ပါတယ်တန်နစ်စင်ရင်တော့ Indian Wells ပြိုင်ပွဲမှာ Juan Martin Del Potro က Roger Federer ကိုအနိုင်ရလို့ဘူဆွဲသွားပါပြီ Federer ရဲ့ Champion ဖြစ်မဲ့အမှတ်3မှတ်ကို Del Potro ကခံရိုက်ပြီးမှအနိုင်ယူသွားခဲ့တာလဲဖြစ်ပါတယ်အဲဒါကြောင့်ပဲ Federer ဟာလဲ18ပွဲမှာပထမဆုံးအကြိမ်ရှုံးပွဲကျုံခဲ့ရပါတယ်အမျိုးသမီးပြိုင်ပွဲတွေမှာတော့ Japan ကကမ္ဘာနံပါတ်44 Naomi Osaka က Russia က Daria Kasatkina ကို2ပွဲပြန်နဲ့နိုင်ပြီးတော့ဘူဆွဲသွားခဲ့ပါတယ်ပါကစ္စတန်ပါရှဝါမျိုးကဆယ်ကျော်သက်မင်းကလေးနာဒီယာဟာရှေးဟိုးဆန်ရဲ့ရက်ကွက်ထဲမှာနေပေမဲ့ခုတော့မိသားစုစားဝတ်နေရေးအတွက်ယောက်ျားလေးတစ်ယောက်လိုဝတ်စားသွားလာနေပြီးမော်တော်ဆိုင်ကယ်ကြောင့်စီးနေပြီဖြစ်ပါတယ်။ဖာကင်ဖြစ်တဲ့လူကမိသားစုကိုစွန့်ခွာသွားခဲ့တာကြောင့်16တဲ့သာရှိသေးပေမဲ့လည်းမိသားစုတာဝန်ကိုထမ်းဆောင်နေရပါမယ့်ရောင်ကဆက်ပြောပြမှာပါ။फातिमा बीबे मैं 28 तक की रहने वाली हूं सरगोदा की जमा नाम है फातिमा हाबी बा सागोदा မြို့ကနေတော်တော်ဝေးတယ်ရွာမှာနေပါတယ်ဒီရွာမှာတော့ جماعه ကပထမဦးဆုံးမော်တော်ဆိုင်ကယ်စီးတက်တဲ့ main ကလေးပါပဲ मुझे एक बार लड़कों ने छेड़ा था တခါတော့ငါဆိုင်ကယ်စီးလို့ جماعه ကိုအမျိုးသားတစ်ဖွဲ့လာနှောက်ရက်ခဲ့တော့ جماعه သူတို့ကိုရိုက်ပစ်လိုက်တယ်အဲ့ဒီနောက်ပိုင်း جماعه ကိုဘယ်သူမှမစရဲတော့ဘူးဒါပေမဲ့ main ကလေးတစ်ယောက်ကဆိုင်ကယ်စီးတယ်ဆိုပြီးဝိုင်းလောင်ကြသူတွေတော့အများကြီးရှိပါတယ်။သူတို့အဲ့ဒီလိုမလုပ်သင့်ဘူး။ main ကလေးတယောက်အလုတ်ကျိုးစားတာကိုအတိအမှတ်ပြုသင့်ပါတယ်။ကျမတို့မှာညီအစ်မ9ယောက်ရှိပါတယ်။မောင်လေးကတော့3နှစ်ပါ။ကျမအဖေရှိတုန်းက cycle စီးနီးသင်ခဲ့ပါတယ်။သူလည်းဆုံးရောကျမပဲသားတယောက်လိုလှုပ်ရှားခဲ့ရပါတယ်။ cycle စီးပြီးအိမ်အတွက်ဈေးဝယ်၊ဆိုင်အတွက်လူရာဝယ်၊ညီအစ်မတွေကိုကြိုပို့တာတွေလုပ်ခဲ့ရပါတယ်။အမျိုးသမီးတွေအတွက်စိုက်ကယ်ဈေးတက်တာအောင်အစိုးရကလုပ်ပေးတယ်။ဒါမှဝယ်ဖို့တက်နိုင်ကြပြီးဘေးကင်းကင်းသွားလာနိုင်ကြမှာဖြစ်ပါတယ်။အမျိုးသမီးတွေစိုက်ကယ်စီးဖို့ကလည်းမခက်ပါဘူး။တင်ပေးမယ်သူတယောက်ရှိဖို့ပဲလိုပါတယ်။ तो कोई काम भी मुश्किल नहीं होता। सिखाने वाला कोई हो। အိန္ဒိယနိုင်ငံမှာတော့လူရည်တင်သကောင်စင်းကောက်တာမဟုတ်ပါဘူး။ကြံ့တွေကိုပါသကောင်စင်းကောက်တာပါ။ကျန်ကြိုကျန်ကြဝင်ကောက်ဖို့တော်တော်သူတို့ကကြန့်တက်ကြီးရဲ့စင်ကိုသုံးကြပါတယ်။အာသာပီတရက်ကပေါ်ပီတရာသဘာဝညဘေးဘက်ဥယျာဉ်မှာကြန့်တွေများလွန်းလို့အခုလိုစင်ကောက်ကြရတာပါ။သတော်ဝင်တန်းတွေကစင်တွေနဲ့စကန်နဲ့လိုက်ကြည့်ပြီးကောက်ယူကြတာပါ။ VC မှာပဲနောက်ဆုံးအသတင်းတွေဓာတ်ပုံနဲ့ဗီဒီယိုတွေကို www.bbcburmese.com မှာသွားရောက်ဖတ်ရှုနားဆင်နိုင်ကြပါတယ်ခင်ဗျာ။အခုလို BBC ရဲ့ရုပ်သံသတင်းတွေကိုကြည့်ရှုအားပေးကြတဲ့အတွက်လည်းကျေးဇူးအထူးတင်ပါတယ်။BBC ပရိသတ်များနဲ့မြန်မာနိုင်ငံသူနိုင်ငံသားများအားလုံးကိုစိတ်နှပြချမ်းသာရှင်လန်းပါစေခင်ဗျာ။